အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel မှာဆိုရင် Adobe ထုတ်ပေါ်နေဖြစ်တဲ့ Photoshop ရဲ့ Illustrator နဲ့တခြားသော video editing နဲ့ပတ်သက်တဲ့ software တွေနဲ့ computer နည်းပညာနဲ့ font နည်းပညာတွေကိုတင်ဆက်ပေးသွားဖို့ကျွန်တော်ဆက်ကူထားပါတယ်ကျွန်တော်ရဲ့ channel ကို like subscribe လုပ်ပေးသွားဖို့လည်းတောင်းဆိုပါရစေကျွန်တော်ဒီဗီဒီယိုမှာပြောပြချင်တဲ့အကြောင်းအရာကတော့ Adobe Photoshop နဲ့တပုံရဲ့အရာကိုဘယ်လိုမျိုးချင်းလို့ရမလဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ Adobe Photoshop နဲ့ဝင်လိုက် Adobe Photoshop နဲ့ဝင်လိုက်တာနဲ့ဒီလိုမျိုးမြင်ကွယ်အောင်မြင်ရမှာဖြစ်ပါတယ်။ဒီ box ကကြတော့ Tobos လို့ခေါ်ပါတယ်။ပြီးတော့ဒီ Tobos ကိုဘယ်လိုမျိုးဖြောပြမလဲဘယ်လိုမျိုးဖော်ရမလဲဆိုတဲ့အကြောင်းပထမဆုံးပြောပြပါမယ် Window ကိုထောက်လိုက်ပါမယ် Window ထဲကနေပြီးတော့ဒီအောက်ဆုံးမှာပါတာကြတော့အောက်ဆုံးမှာ Tools ဆိုပြီးတော့ပါပါတယ်ဒါလေးကိုအမှန်ချက်ဖြုတ်လိုက်မယ်ဆိုရင်ခုန Tools ကိုမမြင်ရတော့ပါဘူးပြီးတော့ဒါလေးကိုပြန်ဖော်မယ်ဆိုရင်ခုနအတန်းမဲ့ Window ကိုထောက်လိုက်ပါမယ် Tools ကိုအမှန်ချက်လိုက်ပါမယ် Tools ကိုအမှန်ချက်လိုက်တာနဲ့ဒီမှာ Tools ကိုမြင်ရပါပြီဆိုတော့ခုကျွန်တော်ထပ်ဖို့လိုတာကြတော့ဘာလဲဆိုတော့Lian Burmese ကိုဘယ်ကနေပြီးတော့ပေါ်ရမှာလဲဆိုတော့ခုနအတန်းမဲ့ဒီ window ကိုထောက်လိုက်ပါမယ် window ကိုထောက်ပြီးတော့ shortcut ကြီးနဲ့ဆိုရင်တော့ F7 ကိုနေရာမှာဖြစ်ပါတယ်ဆိုတော့ဒီမှာ Lian ကိုနေလိုက်ပါမယ်ဒီမှာ Lian Burmese ကြာလာပါပြီဆိုတော့ဒီကျွန်တော်တို့အယောင်ပြောင်းမဲ့ဓာတ်ပုံကိုဘယ်လိုမျိုးခေါ်ရမှာလဲဆိုတော့အပူကဖန်ကိုထောင်းလိုက်ပါမယ်ပြီးတော့နဲ့ open ကိုနှိပ်လိုက်ပါမယ်ပူပြောင်းခြင်းနဲ့ဓာတ်ပုံကိုဒီမှာလာပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်ဒါကိုဂရီနဲ့ချက်ထောက်လို့ရတယ်ဒါမှမဟုတ်ဂရီတစ်ချက်ထောက်ပြီးတော့အောက်က open ကိုနှိပ်လို့လည်းရပါတယ်ဆိုတော့ဒီကားရဲ့အယောင်ကိုစမ်းပြောင်းပြမှာဖြစ်ပါတယ်အပူက image ကိုထောက်လိုက်ပါပြီးတာနဲ့ adjustment ကိုထောက်လိုက်ပါမယ်အောက်မှာပါလဲဆိုတော့ replay color ဆိုတာပါပါတယ်ပြီးတာနဲ့ဒီမှာ airdrop ပါတို့ကိုယူလိုက်ပါမယ်ပြောင်းချင်တဲ့ color ကိုဒီ airdrop ပါနဲ့လာပြီးတော့ထောက်ပေးရမှာဖြစ်ပါတယ် replay man ကနေပြီးတော့ color ကိုချင်းလို့ရပါတယ်အဲဒီကိုနည်းနည်းလေးဘယ်လိုလဲသူကအစိမ်းအောင်လို့ချင်းနေဆိုရင်အစိမ်းဖက်ကိုတန်ပေးလို့ရတယ်ပြီးရင် over ဆိုရင် over လို့ချင်းနေဆိုရင်ဒီဖက်ကိုနည်းနည်းမျိုးလို့ရတယ်ပြီးရင်အောက်ကနေပြီးတော့လည်းရေးလို့ရတယ်ဒီမှာပန်းအောင်လို့ချင်းနေတယ်အပန်းအောင်ပေါ့ over ဆိုရင် over ခရမ်းဆိုရင်လည်းခရမ်းဥစကြဒီလိုမျိုးလာပြီးတော့ချင်းလို့ရပါတယ် okay ကိုနည်းလိုက်ပါမယ်